非常的多的这个照顾。好好。辣椒肉我不能给我给他的肉啊是这个样子的肉不少的。好辣椒肉你给阿弥陀佛的比如阿弥陀佛我谢谢你阿弥陀佛的这个家比如你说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 别把把来记录些，讲了风力呗，太动力差，哎呀，你个刮差啊，是啊不？然后，对啊，我看你倒撇的，然后我新烟倒路对么倒，啊，明明掉了，明苦苦倒路，我看你。对呀，我话的啦。好，别别啊，那别在端来铺的，那别没回来，我啥奥马没他那边，苦钱的没有。OK 啊，不过一多的苦苦吃那个的干巴的，苦苦吃那个的干巴，不突然吃点老巴西的，过年收出来的干巴也半价是老巴西。好，你那话叫这个。ลูรีเนี่ยอะไรမျိုးဘယ်လိုပြောမလဲငငယ်တွေကကလေးတွေရဘွားကိုရတယ်ငငယ်ဆိုအပြစ်မှာပဲလေအမြဲဟိုကျောင်းပြေရောက်တာနဲ့အိမ်အောက်ကိုပြေးပြီးတော့ရကျွရှင်နေပါလေအဲ့လောက်လည်းမများသေးအိမ်အောက်ကိုပြေးပြရနဲ့ဆော့မယ်စပိန်စီးမယ်အဲ့လိုမျိုးအခုကျတော့တိတ်မရှိတော့ကလေးတွေကကျောင်းပြေလာလို့ရှိရင်အိမ်မှာဆိုရင်အဲ့လိုပဲ TV ရှိမှာပဲလေထိုင်ပြီးတော့ကြည့်ကြတော့ခက်ကအဲ့ဒါတော့ပြောင်းသွားပါတော့เนาะဒါပေမဲ့ဒီခက်မှာတော့တည်ယူလေးလာစရာတော့ဟိုယူတက်လို့ရှိရင်တော့အများကြီးရှိတယ်ဒါပေမဲ့ငငယ်တော့ဟိုဘွားကတကယ်ဖြတ်သန်းတဲ့ experience နဲ့ရှင်လို့ရှိရင်တော့ဘာမှရှင်းလို့မရပါဘူးဘိုးဘွားဘွားတော်ကတကယ်ငယ်ဘွားကိုရခဲ့တာပါဟုတ်ဟုတ်ကဲ့ပါအဲ့ဆိုအခုလဲအပိတ်တွေပါကပြတ်တဲ့ကြောင့်ကိုတော့ရတယ်ဆက်ပါတော့ဟုတ်အခုချိန်ဒီပေါ့เนาะဒီလိုမျိုးရှိနေသေးတာဒီပြည်သက်တွေကြောင့်အများကြီးပါပါတယ်ဟိုအပိတ်ကြပါအောင်ချစ်ပေးကြပါအောင်လို့ပြောဒီထက်အများကြီးပို့ပြီးတော့အစ်စ်စ်တွေနဲ့မတူတာဖန်ပြီးပေးပါမယ်လို့ကျေးဇူးတင်ပါတယ်ရှင့်ဟုတ်ဆက်ပြီးလို့ဟိုကလေးအတူဝဲကလေးကြည့်တဲ့အရာကလေးလည်းပြောလို့ဟုတ်အရန်ဝမ်းနဲ့ဝကောင်းတယ်အရန်လည်းကောင်းတယ်ပေါ့နော်တကယ်ရိုက်တဲ့နက်ကလေးတွေမှာပါတယ်ဒါမျိုးကားရယ်ဆိုအခုတကယ်လဲကြုံတွေ့နေရတဲ့အဖြစ်အပျက်တွေဖြစ်တော့တတ်ကြမလို့လူတွေကိုအသိပညာပေးတဲ့အနေနဲ့ရိုက်တဲ့အတွက်မလို့ဘုကအရန်ဝမ်းသာပါတယ်အရန်လည်းဂုဏ်ယူပါတယ်ဒီဝက်အတွက်ဒါပေမဲ့အိတ်ကကြည့်ပြီးတော့အရန်ခံစားရရယ်ပေါ့နော်တချို့နေရာဆိုဖူးဆိုရင်ဘလို့မှမထနိုင်တော့အောင်လို့အဲ့လိုမျိုးရင်ထဲမှာနေပြီးတော့ကြံခဲ့ရယ်အိတ်ကလေးအရန်ကောင်းပါတယ်သားကြည့်ကြပါလို့ဟုတ်ဒီဝက်အိုင်ဒီယာကျတော့တစ်မျိုးတွေချိန်တာဆိုပြီးတော့ဘလို့ပြကြရမယ်အဓိကတီဝဲအကြောင်းပေါ့နော်တီဝဲဆပြီးတော့ပြောင်းသွားတဲ့အချိန်အနေစားပြီးတော့ဘလို့မှမနေနိုင်တော့အဲ့လိုမျိုးဖြစ်တယ်တီဝဲကအရန်တော့ပါတယ်အိတ်ကရယ်မှာဘူးကတီဝဲကိုတော်တော်သဘောကျပါရောဟုတ်ကဲ့ပါကျေးဇူးပါဟုတ်ကျေးဇူးတင်ပါတယ်